မန္တလေးမြို့ပေါ်မှာရခိုင်ဆိုင်တွေကိုအာမပေးဘူးနဲ့ရခိုင်ဆိုင်မှန်သမျှမြို့ကထွက်သွားဖို့စစ်တပ်ထောက်ခံသူတွေဘက်ကစာကတ်မှုတွေရှိလား။မန္တလေးမြို့ပေါ်မှာရခိုင်တွေရောင်းတဲ့ဆိုင်တွေကိုအာမပေးဘူးနဲ့ရခိုင်ဆိုင်မှန်သမျှမြို့ကနေထွက်သွားဖို့ဓာတ်တိုင်တွေလမ်းလဲခေါင်နေရာတွေနဲ့ဖြတ်တန်းသွားလာသူများပြားတဲ့နေရာတွေမှာစာလိုက်ကတ်တာတွေပြုလုပ်နေကြတယ်လို့မြို့ခံတွေစီကသိရတယ်။မန္တလေးမှာနေထိုင်သူတွေနဲ့မန္တလေးမြို့ကိုရောက်လာတဲ့ပြည်သူတွေအနေနဲ့မန္တလေးမြို့ပေါ်ကရခိုင်စားတောက်ဆိုင်တွေနဲ့အရောင်းဆိုင်တွေကိုတွားရောက်ဝယ်ယူခြင်းမပြုရန်တတိပေးတာမြင့်လိုက်ပြီဆိုတဲ့စာတွေကိုလိုက်ကပ်ထားကြတာပါ။ဒါအပြင်ရခိုင်ဆိုင်တွေမှန်သမျှမန္တလေးမြို့ပေါ်ကနေထွက်သွားဆိုတဲ့စာတွေကိုလည်းနေရာတိုင်းမှာလိုက်ကပ်နေပြီးဒီလိုလိုက်ကပ်နေတဲ့စာတွေကြောင့်မလိုလားအပ်တဲ့သွေးကွဲမှုတွေအမုန်းပွားမှုတွေဖြစ်လာမှာကိုမြို့နေပြည်သူလူထုကစိုးရိမ်နေကြတယ်လို့ဆိုပါတယ်။ရခိုင်တပ်တော်အေအေအနေနဲ့ကြောက်တော်ဖြစ်ဆုံးမှာစစ်ကောင်စီဘက်က900ခန့်တည်ဆုံးတီကိုမကြေမနက်ဖြစ်လာခဲ့ကြရာကနေအွန်လိုင်းမှာလှုပ်ဆောင်မှုတွေပြန့်နှံ့လာပြီးနောက်ဒီရက်ပိုင်းအတွင်းမှာတော့ယခုလိုစာရီလိုက်ကတ်တဲ့အထိဖြစ်ပေါ်လာခဲ့တာဖြစ်တယ်လို့သိရပါတယ်